ဟယ်လိုမင်္ဂလာပါကျွန်တော်ဒီနေ့ရှင်းပြမယ့်သင်ခန်းစာတော့ဆယ်ကက်ကူရီရှင်းချင်ဝင်ပြပါတယ်အပေါင်းအနုအမြောက်အစား average cost a cost a sub student ဆန်အဲ့ဒီအကြောင်းအရာလေးတွေကိုကျွန်တော်ရှင်းပြဆိုဝင်ဖြစ်ပါတယ်ကျွန်တော်ပထမဆုံးရှင်းပြမယ့်မှာအပေါင်းလက္ခဏာကြောင်းပဲဖြစ်ပါမယ်ကျွန်တော်ဒီဆယ်ရာမရှိတဲ့ student order လေးကိုပုံမူတဲ့ keyboard မှာကျွန်တော်တို့ a cell ကို calculation တွက်မယ်ဆိုရှင် equal cell ကိုစာရရေးပြရမှာဖြစ်ပါတယ်ပြီးတော့ဆိုရှင်ကျွန်တော်တို့ကဒီ cell ကလေးကိုဒီမှာညွှန်ထားတဲ့ f3 ဆိုတဲ့ cell လေးကိုဒီမှာ f3 ဆိုတဲ့ cell လေးကိုဒီမှာ f3 ဆိုတဲ့ cell လေးကို monitor click ပြီးတော့ကျွန်တော်အပေါင်းလက္ခဏာလေးရေးပါမယ်ဒီ56ဆိုတဲ့ cell မှာပြီးတော့အပေါင်းလက္ခဏာလေးကိုရေးပါမယ် bhg83 ဆိုတဲ့ cell လေးကိုနေပြီးတော့အပေါင်း a3 ကိုနေပြရမှာဖြစ်ပါတယ်အဲဒါဆိုရှင်ဒီမှာကျွန်တော်တို့ရ f3 g3 a3 ဆိုတဲ့ဆဲလေးတွေရကာလာလေးတွေနဲ့တမျိုးအယောင်လေးတွေနဲ့ခွဲပြီးတော့ဖော်ပြပေးတာမြင်ရမှာဖြစ်ပါတယ်ဒီအပြာယောင်လေးရအနီယောင်လေးရခဲယောင်လေးဆိုတဲ့အယောင်သုံးယောင်နဲ့ခွဲပြီးတော့ဖော်ပြပေးတာမြင်ရမှာဖြစ်ပါတယ်ဒီလိုဆဲတမှာရှိတဲ့ဒီလိုပါဆက်တဲ့တံဖိုးလေးတွေကိုဆဲခွက်ထဲမှာတံဖိုးလေးရရှိပြီးသားဖြစ်ပါတယ်။အဲဒီမျိုးကျွန်တော်တို့ရဲ့ function လေးကိုဆဲတဲ့လေးကိုညွှန်ပြရမှာဖြစ်ပါတယ်။ PRD လို့ပြီးသွားဆိုရှင်ကျွန်တော်ဒီသုံးခွက်ကိုရေးပြီးတဲ့အချိန်မှာ keyboard မှာအနာဂီကိုနှိပ်ပါမည်။ဒါဆိုရှင်တရားနဲ့68ကိုထွက်သွားမှာဖြစ်ပါတယ်။ကျွန်တော်ဒုတိယဆဲခွက်ကိုထည့်ပြီးတော့ပေါင်းပေးမှာဖြစ်ပါတယ်။ equal ဆဲကိုရေးပါပြီ။ကျွန်တော်တို့ပေါင်းချင်တဲ့ပေါ်ဆူရဆက်ကွက်လေးကိုမောင်းလေးနဲ့တစ်ချက်ပြပြီးတော့ keep ပြီးတော့ဆိုရှင်အပလန်ကနာလေးကိုရိတ်ထည့်ရမှာဖြစ်ပါတယ်ပြီးကလေးကိုနေပြီးတော့အပလန်ကနာလေးကိုရေးရမှာဖြစ်ပါတယ်နောက်ပြီးတော့ဒါလေးနေပြီးတော့အပလန်ကနာလေးကိုကျွန်တော်ရေးရမှာဖြစ်ပါတယ် sorry ပါကျွန်တော်ဒီဒီမရေးခဲ့ပြီး keep ကိုမှ enter ကိုနှိပ်လိုက်ပြန်ပါမယ် add မျိုးဆိုရှင်အဖြစ်မထက်တော့ပါပြရဆိုရင်ကျွန်တော်တို့ရဲ့ဒီနေရာမှာအပေါင်းလက္ခဏာလေးရေးထက်တဲ့ဖြည့်ပေါင်းလို့မရပါဘူးအဲ့ဒီတော့ကျွန်တော်တရားနောက်ဒီနေရာအဒီမျိုးဖြစ်မထက်အောင်ဒီ no ဆိုတဲ့တန်ဖိုးလေးကိုကျွန်တော်တို့ရဲ့ဒီပုံ delete key နဲ့ဖြည့်လိုက်မှာဆိုရင်အပြေထွက်သွားတာဖြစ်ပါတယ်ပါပြရဆိုရင် test ဆိုတဲ့စာ ABCD အကယ်လေးကိုပေါင်းဝင်နေတဲ့အတွက်နာမမဟုတ်တဲ့အတွက်အဲဒီတံပိုးအပေါင်းလက္ခဏာလေးပေါင်းလိုက်တဲ့ချက်မှာအမှားပြီးတော့ဖြည့်ထွက်သွားတာဖြစ်ပါတယ်အဒီမျိုးကျွန်တော်လေး info ဆိုတာနံပါတ်ထည့်တဲ့အဖြစ်ထည့်ဖို့တဲ့ဒီနေရာမှာကျွန်တော်တို့ကဘယ်လိုပေါင်းရမလဲဆိုလို့ရှိရင်ဒီအကွယ်လေးမှာကျွန်တော်တို့က home new အမှာ auto san ဆိုတဲ့အမြင်ကလေး san ဆိုတဲ့ data လေးကိုကျွန်တော်တို့ယူပြီးတော့ပေါင်းပေးရမှာဖြစ်ပါတယ်ကျွန်တော်ပေါင်းမယ်ဟာဒီ area လေးပါ f ကနေရ ht ပါ f ဒီ approx san နဲ့ဆက်လေးက to2 ဆိုတဲ့သဘောပါကျွန်တော်တို့ f4 ကနေရ h4 ဆိုတဲ့ double ဒီကိုပေါင်းလိုက်ပေါင်း double ဒီကိုပေါင်းလိုက်တာဖြစ်ပါတယ်အဲ့ဒါဆို f4 f f4G4 H4 ဆိုတဲ့အဒီဆက်တွေကိုပေါင်းတာနဲ့တူတူပဲဖြစ်ပါတယ်ကျွန်တော်တို့ကပရောလေးနဲ့အစာက F4 ဖြစ်ပြီးတော့အဆုံးက H4 ဖြစ်ပြီးတော့အဒီချောင်းမှာရှိတဲ့တံဖိုးလေးလေးကိုလိုပေါင်းလိုက်တာဖြစ်ပါတယ်ဒီမှာရေအေရကိုလိုတမ်းမပြီးဖြစ်ပါတယ်ဒါကျွန်တော်ခုပြောတဲ့စမ်းသင်္ကေတနဲ့ပေါင်းလိုက်ခြင်းပဲဖြစ်ပါတယ်ပြီးတော့ဆိုရှင် keyboard မှာ enter key ကိုနှိပ်လိုက်ပါပြီဒါဆိုရှင်ကျွန်တော်က level no ဆိုတာ test လေးတွေရထားတယ်တံပိုးလေးကိုအက်နော်လော်လေးလို့ရှိပြီးတော့တံပိုးလေးကိုလိုပေါင်းလေးပေါက်ပြီးတော့ကိုမြင်အောင်မှာဖြစ်ပါတယ်ကျွန်တော် copy ဆက်ခေါ်လေးနဲ့အောက်ဆုံးတည်းဆွဲချပေးတော့မှာဖြစ်ပါတယ်ဒါဆိုရှင်အဖြေလေးကသူတို့ auto calculation တွေ့လာတာဖြစ်ပါတယ်ဒီမှာ function ပေါင်းလေးနဲ့ကြည့်မယ်ဆိုရှင်သူတို့ဒီ set ကလေးကိုညွှန်ပြီးတော့အဖြေထုတ်ပေးသွားပါပြီနောက်တစ်ခုကျွန်တော်က every ကိုရှင်းပါမယ် equal a P E R A ဒီမှာ A V A G F A ဆိုတော့ကျွန်တော်ရေးလိုက်ပါမော်ဒယ်နဲ့ချက်ကလေးပြီးတော့ဒုတိယ order ဆိုတော့ဒီ၃ခွက်ကိုပေါင်းထားတာဖြစ်ပါတယ်အဲ့ဒီဒုတိယ order လေးကိုမော်ဒယ်ကလေးပြီးတော့ကျွန်တော်အစာလက္ခဏာလေးနဲ့၃ဆိုတာဟာတော့ဒီလိုကျွန်တော်ဒီလိုမျိုးဒီ
ဒီ average ဆိုတာဒီ total လေးကိုကျွန်တော်ဒါ average ဆိုတာတောက်ဖို့စားလဲပါဖြစ်ပါတယ်ဒါဆိုရင်တရားနဲ့68ဆိုတာဖြည့်ထွက်တော့ပြီးဖြစ်ပါတယ်အဲ့ဒီကိုကျွန်တော်တို့က average ဆိုတာမပေါင်းချင်ဘူးဆိုလို့ရှိရင်ဒီ equal ဆက်ရပြီးတော့ဒီ total လေးကိုအစား3ဆိုတဲ့လက္ခဏာဒီဒီ small loss excellence ဆိုတဲ့ဒီတောက်ဖို့တခုကိုရတဲ့တဘောတူကိုဆန်လို့ရတဲ့တဘောဒီ73ကပေါ်တဲ့တဘောသုံးနဲ့ဆန်တာဖြစ်ပါလေကီးဘုတ်အန်တာလင်းနဲ့မဆုပ်ကြည့်ဒီလိုမျိုးထွက်သွားပြီဖြစ်ပါတယ်ဒီကျွန်တော်တို့ကဖြည့်တန်ဖို့လေးကိုအတိတ်ချောရှိဆိုတာဒီလိုဒီတန်ဖို့လေးကိုကျွန်တော်တို့ကဒီ average လာတဲ့ table ကိုကျွန်တော်တို့မစားရှင်းဘူးဆိုရှင် equal a b e r a g e average ဒီ table လေးကိုကျွန်တော် average လာတာဖြစ်ပါတယ် average အဘိဓမ္မာကိုကျွန်တော်တို့ကအဒီလူရှာမဲ့အစားကျွန်တော်တို့လေကဒီအဘိဓမ္မာကိုသုံးနဲ့စားလိုက်တာအဖြစ်ပို့ပြီးတော့မှတို့ကိုယူရှင်းပါတယ်အဲဒါကြောင့်ကျွန်တော်တို့ဒီ168ဆိုတော့အစားသုံးနဲ့စားလိုက်မှဆိုရှင်တူတန်အမောသုံးနဲ့စားလိုက်ရင်ကျွန်တော်တို့ခြေထောက်အဘိဓမ္မာရပါပြီဖြစ်ပါတယ်အဒီတန်ဖိုးလေးကိုကျွန်တော်ဆက်လက်မှပြီးတော့ဒီဒါသမကေကဏ္ဍလေးကိုပြန်လျှော့ပြမှာဖြစ်ပါလားကျွန်တော်ဒီဒါသမကေကဏ္ဍကိုအလုံးလျှော့ချလိုက်ပြီးဖြစ်ပါလားအဲ့ဒါ average ရှာတဲ့ table လေးပဲဖြစ်ပါတယ်ကျွန်တော်ဒီ price ဆိုတဲ့ table ကိုဒီ average နဲ့ price နဲ့ကျွန်တော်မြောက်ပြမှာဖြစ်ပါတယ်ကျွန်တော် equal ရင်ကျွန်တော်မြောက်ရမယ့် table ကတော့အခုကျွန်တော်အမြင်လက္ခဏာလေးဖြစ်သွားပါပြီကျွန်တော်အစလက္ခဏာပြောသွားပြီအမြင်လက္ခဏာလေးအကြောင်းဖြစ်ပါမယ်ဒီအမြင်လက္ခဏာလေးကိုဒီ order ဆိုတဲ့ဒီ order တန်ဖိုးရဲ့ဒီ order တန်ဖိုးရဲ့အမြင်လက္ခဏာလေးရဲ့ order တော့ဘယ်အမြင်လက္ခဏာဒီ price နဲ့တန်ဖိုးမျှလိုက်မှဖြစ်ပါတယ်ကျွန်တော် price ရဲ့ order တန်ဖိုးမျှ keyboard enter နေတယ်ပါဆိုရှင်အဲ့တော့ equal sign နေပါမယ်ပြီးရင်ဒီမှာ of every order တန်ဖိုးရန်အမြောက်လက္ခဏာဒီကျပွေးလေးကအမြောက်လက္ခဏာလေးဖြစ်ပါတယ်ပြီးရင် price နဲ့မျှလိုက်ပါပြီတန်ဖိုးလေးရန်အမြောက်ရန် price တန်ဖိုးရန်မျှလိုက်ပါပြီto price and dollar ပါ being copy ဆိုင်ကောင်းနဲ့ကျွန်တော်တခါတည်းဆွဲပြပေးမှာဖြစ်ပါတယ်အဲဒါဒသမလေးနဲ့ထွက်နေတဲ့ table ကိုကျွန်တော်တို့ကဒသမမပါလောက်ဒီ increase degree ဆိုတာဒသမတို့ချင်းနေဆိုဒါလေးနေရာမှာဖြစ်ပါတယ်ဒသမဆွဲချက်ဒါနာလေးနေရာမှာဖြစ်ပါတယ်ပြီးရင်ကျွန်တော် order ပေးလိုက်မှာဖြစ်ပါတယ် order ပေးလိုက်ကအခုပြောမယ့်ဟာအနုလက္ခဏာလေးပါဒီအနုလက္ခဏာလေးပဲဖြစ်ပါတယ် order ပေးလိုက်ကွာဒီ order ပေးလိုက်ကစုစုပေါင်းတူတဲ့ order ထဲမှာတူတဲ့ order မှာအနုဒီအနုလက္ခဏာလေးပါတူတဲ့ order မှာကျောင်းတူတော့တူတဲ့ transporter လေးကိုနှိုးရမှာဖြစ်ပါတယ်အဲ့ဒီဆက်ကဒုက္ခလာလေးရဲ့သူဖော်ပြပေးတာဖြစ်ပါတဲ့ i3 မှာ e3 ကိုနှုတ်လိုက်တာဖြစ်ပါတဲ့ keyboard မှာ under key ကိုကျွန်တော်တို့နှိမ့်လိုက်ပါပြီ equal sign နဲ့ပါပြီကျွန်တော်တို့လက်ကောက်ရှင်းပြပေးမှာဖြစ်ပါတယ်ဒီ total ဆိုရက် total order ထဲမှာ unknown total transpose ဆိုတာနှုတ်လိုက်ပြီးဒီကို under နှိမ့်လိုက်မှာဖြစ်ပါတယ် equal totalတူတဲ့ order တိုင်းမှာကျွန်တော်ကတူတဲ့ transport လေးကိုနှုတ်လိုက်တာဖြစ်ပါတယ် iPhone မှာ e4 ကျွန်တော်နှုတ်လိုက်တာဖြစ်ပါတယ် keyboard မှာ enter key ကိုနှိပ်ရမှာဖြစ်ပါတယ်ပြီးတော့ဆိုရှင် copy sign ကိုလည်းနဲ့ also ဆွဲချလိုက်မှာဆိုရှင် tempo လေးလေးကထည့်လာမှာဖြစ်ပါတယ်တူတဲ့ကောက်အခုကျွန်တော်ပြောမယ့်ဟာတူတဲ့ကောက်ပဲဖြစ်ပါတယ်
ကောက်အေကြောင့်ဖြစ်မှာဖြစ်ပါတယ်ကောက်အေအကောက်အေဆို equal ဆိုင်ပြီး COUET ကောက်အေကောက်အေကျွန်တော်ကောက်အေဆိုရေးပြီးတော့ဒီကျွန်တော် small as la excellence ဆိုအဒီသုံးခုကိုပြီးကောက်အေနဲ့ပေါင်းမှဖြစ်ပါတယ်ပြီးဝင်ဆက်ရှိဝင်ပြေးရှိရမှာပြပြီးကိပမတ်တာဒီနောက်ဒါကျွန်တော်တကူထပ်ပြပြပေးမှာဖြစ်ပါတယ် COUET ကောက် E ခွင်းစာဒီကတော့ဒီ Oracle ဒီ Example ကိုဝင်ပေး Apple မှာ is for you ကျွန်တော်ကောက်ရင်းနဲ့ဖလိုက်မှာဖြစ်ပါတယ်ပြီးသွားဆိုရင် copy ဆက် copy နဲ့ကျွန်တော်ဆက်လေးပါပြီး no order account new order ကဆိုရင် new sample လေးပဲလုံးပါတယ် order လေးကိုကျွန်တော်တို့ပြချင်ပါတယ် equal COUET count f count f လေးပဲဖြစ်ပါတယ်အခုကျွန်တော်ပြောမယ်အလေးကဒီ count a လေးကြောင့်ဖြစ်ပါမယ်ဒီ account a လေးကိုခွင်းစားပြီးကျွန်တော်တို့ rate area ဒီ small last add icon လေးတခုရပြီးပါဆိုရှင်ကျွန်တော်တို့ထုတ်ချင်တဲ့ဟာ no ဆိုတဲ့ table လေးဖြစ်ပါတယ်ဒီစကားပြောခွင့် open inverted comma ရပြီးတော့ no ပြီးတော့ scroll inverted comma ရပါမယ်အပွဲရှိဒီအပွဲရှိရမှာဖြစ်ပါတယ်မိမိရှာရှိတဲ့ no table လေးကို copy နဲ့ဖတ်ပြီးတော့ keyboard မှာ enter နေလိုက်မှာဖြစ်ပါတယ်ဒီနေရာမှာ no ဆိုတာမရှိသေးပါဘူးနောက်တစ်ခါကျွန်တော်ဆက်လို့ပြမှာဖြစ်ပါတယ် COUET ကောက် A ပင် B မိမိလိုချင်တဲ့ table area ကိုဆက်လက်မှပြီးပါဆိုရှင် comma စကားပြောပေးလေးထပ်မှ AO no ထပ်မှစကားပြောပေးထပ်မှ group ပေးမှပြီးဆုံးလို့ keyboard မှာ enter key နှိပ်ပါမယ်ဒီ copy ဆိုင် icon လေးနဲ့ဆက်လက်မှဖြစ်ပါတယ်ကျွန်တော်တို့လေးကဒီမှာ no ဆိုတာတစ်လုံးတရားမှာဖြစ်ပါတယ်ဒီမှာ no ဆိုတဲ့တလုံးတရားမှာဒီမှာနှလုံးဖြစ်နေပါတယ်ဒီမှာ no နှလုံးပါလိုက်တာဒီနှလုံးဆိုတာ account ပြန်ဖလိုက်တာဖြစ်ပါတယ်ဒီမှာတလုံးပါတယ်မပါတဲ့ဟာဆိုရင်ဒီတင်လို့ပါပြီးရင်နောက်တစ်ခုကကျွန်တော်ကဒီမှာ total လေးပဲကျွန်တော်ဒီ total လေးကြောင့်ကျွန်တော်ပေါင်းပြမှာဖြစ်ပါတယ်ဒါဆိုရှင်ကျွန်တော်ဆန်လေးနဲ့ကျွန်တော်ပေါင်းရမှာဖြစ်ပါတယ်ကျွန်တော်တို့ပေါ့ချတဲ့ ARD area လေးပါအဲ့ဒါဆက်လက်မှာပြီးတော့ auto ဆန်မှာကျွန်တော်ဆန်ဆိုရေးလဲမှာဆိုရှင် automatically ဖြည့်ထုတ်ပေးတာဖြစ်ပါတယ်အခုကျွန်တော်ဒီ e ဆိုတဲ့ column လေးကိုပေါင်းလိုက်တာဖြစ်ပါတယ် e3 မှာ e16 ဒီပါ enter နေပါမယ်နောက်တစ်ခုကျွန်တော်ပေါင်းပြမှာဖြစ်ပါတယ်ဒီ column လေးအခုလို့ကျွန်တော်ဆက်လက်မှာပါပြီးပြောဆန်စာလေးပါဒီစာလေးကအဖြေဒီ6ခွန်နေဆိုတာဒီ area လေးကိုပေါင်းပြလိုက်တာဖြစ်ပါတယ်အခုကျွန်တော်ပေါင်းရောက်ပြတာဒီစာဆိုတဲ့အတွက်ဒီစာကြောင်းလေးပဲဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ကဒီ column လေးကို copy ဆက် column နဲ့ဆွဲလိုက်မှာဖြစ်ပါတယ်ဒါဆိုရင် column line boundary နဲ့ table လေးတွေကိုပြပြထားအောင်မြင်မှာဖြစ်ပါတယ်ခွန်လာလိုက်ခွန်လာလိုက်တာဖို့လေးပဲဖြစ်ပါလဲပြီးရင်နောက်တစ်ခုကျွန်တော် source to tail ကြောင်းဖြစ်မှာပဲဒီ source to tail ရဲ့ဘယ်လိုပေါင်းလဲဆိုတာအောက် to transport to the transport ကြောင်းလေးကိုကျွန်တော်ရှင်းပြပေးပါမယ်အခုကျွန်တော်နောက်ဆုံးရှင်းပြပေးမယ့်ဟာ source to tail ကြောင်းလေးပဲဖြစ်ပါတယ် source to tail equal ကျွန်တော်ရေးရပါမယ် s UBDOTAN source to data ဒီကောင်းလေးပဲဖြစ်ပါတယ်ပြီးသွားဆိုရှင်ကျွန်တော်တို့ဝင်စားရမှာဖြစ်ပါတယ်ဒီမှာကျွန်တော်အခုက source to data ပေါင်းဖို့အတွက် SVM ဆန်းဆိုတာသူရဲ့ကုန်နံပါတ်ကဆန်းဆိုရဲ့နံပါတ်က9ပဲဖြစ်ပါတယ်သူရဲ့ဆန်းအင်တဲ့နံပါတ်က9ဖြစ်ပါတယ်အဲ့ဒီဆန်းအင်တဲ့နံပါတ်9လေးကိုကျွန်တော်ရေးထည့်လိုက်ပါပြီးပြီး comma လေးကိုဆက်ရေးရမှာဖြစ်ပါတယ်ကျွန်တော်တို့ပေါင်းချတဲ့ array area ဒီ area လေးပါ
ဒီ area လေးပါ e3 ရမှာ e16 ဒီ area လေးဖြစ်ပါတယ်ပြီးရင် green page ပြီးရင် keyboard မှာ under key ကိုနေရာမှာဖြစ်ပါတယ်ဒါဆိုရင်10 2 3 6ဒီ10 2 3 6လာ10 2 3 6နဲ့ဒီ10 2 3 6နဲ့တန်ဖိုးက sun at saturday ပေါင်းချင်တာဘောအတူတူပဲဖြစ်ပါတယ် saturday ကဘယ်လိုချင်းနေမှာသိပြုလဲဆိုရင်ကျွန်တော်က filter လုတ်တဲ့ချိန်မှာဆိုရှင် saturday သူပြုလို့ရပါတယ် sun today ကရေရတာပေါ့ပေါင်းကြည့်တာဖြစ်ပါတယ်ကျွန်တော်ဒီ table area ကိုလုံးဆက်လက်မှာပြီးတော့ data ထဲမှာ data တွေကိုကျွန်တော်ရွေးလိုက်ပါပြီအဒီ data data ထဲမှာကျွန်တော် apple ဆိုတဲ့တာဘို slide off data slide off ဖြုတ်ပြီးတော့ apple တာဘို့လေးကိုကျွန်တော်လေးလိုက်ပါပြီ okay ကိုကျွန်တော်လေးမှာဖြစ်ပါတယ်ဒါဆိုရှင်အဘယ်တကူရပေါင်းတဲ့တာဖိုလီကိုပေါ်ပြပေးတာကိုမြင်ရမှာဖြစ်ပါတယ်။ဒီ268ဆိုတာဒီအဘယ်တာဖိုစုစုပေါင်းတာဖိုပေါ်ပြပေးတာဖြစ်ပါတယ်။ဒါ calculation အမှာပေါ်ပြပေးတဲ့အပါဒီ calculation ပါလေးပါ။ဒီအဘယ်ပြီးတော့ကျွန်တော်မန်ကိုလေးကိုစနမ်းမှာဖြစ်ပါတယ် okay မန်ဂိုလည်း268 ဖြစ်ပါတယ်မန်ဂိုတောင်ဘုက268နေနဲ့ပေါင်းတော့ဖြစ်ပါတယ်မန်ဂိုပြီးတော့ကျွန်တော်ပြီးတော့ Oreo ဆက်လက်မှာပြီးတော့ okay ပေးရမှာဖြစ်ပါတယ် Oreo က Oreo တောင်ဘုက335ဖြစ်ပါတယ် Oreo နဲ့ကို335ဖြစ်ပါတယ် Oreo ပြီးတော့ကျွန်တော်ကပင်ပိုင်းအပယ်လေးပဲဖြစ်ပါတယ်ပင်အပယ် okay နေရောပင်အပယ်လေးက106ပါဒီနှစ်ကိုပေါင်းချင်တာ106ပဲဖြစ်ပါတယ်ပြီးတော့ဆိုရှင်စတော်ဘယ်ရီဖြစ်ပါတယ် okay စတော်ဘယ်ရီတံပိုလေးကဒီကောလို့ပေါင်းချက်245ဖြစ်ပါတယ်245လေးပါပြီးတော့ဆိုရှင်ကျွန်တော်တို့ apple နဲ့စတော်ဘယ်ရီပေါင်းချက်ပြန်လို့ရှိတယ်ဆိုတီချင်းလဲဆိုရှင်တော့ apple နဲ့ကျွန်တော်ရတာ apple နဲ့စတော်ဘယ်ရီရဲ့ပေါင်းချက်545လေးဖြစ်ပါတယ်ဒီမှာဆိုရှင်ကျွန်တော်တို့ကစာထုတ်တဲ့ဘက်ချင်းမှာတိုက်ပြီးဆိုရှင်ဖီတာနဲ့လုတ်တဲ့ချင်းမှာဆိုရှင်စာထုတ်နဲ့ပေါင်းလို့ရတာပါ slide off ပြီးတော့ okay လုပ်ပြီးလဲပါပြီဒါဆိုရှင်ကျွန်တော်တို့ကငကုံမူလာတိုင်းမြင်ရမှာဖြစ်ပါတယ်ဒီအာဘောက်ကက်ကူလေးရှင်းဘောက်လို့ခေါ်ပါတယ်ကျွန်တော်နမူနာလေးနဲ့တခုပြောပြမှာဖြစ်ပါတယ်ဒါလေးကိုကျွန်တော်ဒီ slide လုတ်လိုက်ပါပြီဒီဒီတုံးကိုကျွန်တော်ဆက်လိုက်လုပ်လိုက်ပါပြီအဲ့ဒီမျိုးဆက်လိုက်လုပ်လိုက်ပြီးတော့ဆန်တစ်ချောက်ရှိပြပါတယ်စုစုပေါင်းပုံချင်တစ်ချောက်ရှိပါအပရိယ56အပရိယ56ဖြစ်ပါတယ်ကောက်က3စုစုပေါင်းကောက်က3ပါပြီးသွားဆိုရှင်ဒီခေါ်လေးကိုကျွန်တော်ဆက်လိုက်မှာပါပြီစုစုပေါင်းကောက်က2တက်ကောက်က3ပါဆန်တင်းနေလေးဆန်ကတင်းနေလေးအပြည့်အချက်စနေပါကြာတဲ့တာဖိုလေးလေးလိုချင်းသေးတဲ့ဆိုရှင်ကျွန်တော်ကဒီအစေးရောင်းပါလေးပေါ်မှာ right click နေပြီးတော့ maximum ရဲ့ minimum max ရဲ့နာမကောက်ရဲ့အဲ့ဒါကိုရေးလို့ရပါသေးတယ်အဲ့ဒါဆိုရှင်အကုန်လုံးမြင်ရမှာဖြစ်ပါတယ်ဒါဆိုရှင်ကျွန်တော်ကဒီ total order ထဲမှာအများဆုံးပြလဲတည်ချင်တယ်ဆိုရှင် maximum 19ပဲဖြစ်ပါတယ် minimum က29ဖြစ်ပါတယ် total ပေါင်းချင်တဲ့19သူညနေဖြစ်ပါတယ်အခုလိုပေါင်းချင်အောင်ဒီခေါင်းလေးကိုကျွန်တော်ပေါင်းပြမှာဖြစ်ပါတယ်ဒီမှာ total transport ဆားပေါင်းချင်တဲ့19သူညဆားပေါင်းချင်တဲ့19သူညဖြစ်ပါတယ် maximum 19ဖြစ်ပြီးတော့ minimum 26နာမကောက်က14ကောက်က4ပဲ14ပဲဖြစ်ပါတယ်အပရိက80ကောင်နာမှာ14နေအဲဒီမှာဘုံနဲ့ကျွန်တော်တို့ဒီလိုမျိုးဆက်လက်မှာပြတော့ဒါလေးရေးပြအောင်ဒါကောက်က3နံပါတ်ကောက်က1နံပါတ်ကောက်ဆိုတဲ့ဟာနံပါတ်ဒီမှာ39ဆိုတဲ့နံပါတ်တစ်လုံးနဲ့ရှိတာပါနံပါတ်ကောက်လေးပါကောက်ဆိုတဲ့ဟာနံပါတ်ရောတက်စီရောအကုန်လုံးကောက်တဲ့ဟာကောက်လို့ပါလမ်းပြီးမက်ဆီမမ်ကနန်းကမနီမန်39ဒီမှာတစ်လုံးတည်းမလို့39ဖြစ်မှာ39လေးပါဆိုရှင်ကျွန်တော်လွယ်လေးကိုပေါင်းချင်တဲ့ဆိုလို့ရှိရင်ဒီလိုမျိုးစလိုက်မှာပြီးတော့ calculation ပေါင်းမှကြည့်ပြီးတော့ဒါပုံကိုကြည့်လို့ရနိုင်ပါတယ်ဒီဆန်ကတက်ခေါ်ခေါ်ပြီးတော့ဒီမှာဆားဝချက်တက်ခေါ်ခေါ်ပြီးပါတယ် maximum 98 maximum 98 minimum 23 minimum 23 number ကောက်က3 number ကောက်က3နေပါ average 59 average 59 okay အခုကျွန်တော်ဒီ formula ထဲမှာကျွန်တော်
ရှူဖော်မြူလာကျွန်တော်နှိပ်ပြမှာဖြစ်ပါတယ်ရှူဖော်မြူလေးနဲ့ဖော်ပြပေးတာဖြစ်ပါတယ်ဒီပါ Okay ပါအခုကျွန်တော်ရှင်းပြပေးတဲ့သင်ခန်းစာကိုဒီမှာအခုကျွန်တော်ရှင်းပြပေးတဲ့အသင်္ကန်းကိုအားလုံးနားလည်မယ်